နေမှာကျွန်တော်အရက်ပူသွားတယ်ဘာလို့လဲဆိုတော့ကျွန်တော်ခင်တာကတည်းကပြင်ရောက်နေဟုတ်ပါတယ်ကျွန်တော်ကိုးနေရွယ်ကလေးတယောက်ပြင်ဖြစ်သွားပြီဗျာပြင်ရောက်နေပါဦးအဲ့ဒီပေါ်ကရုပ်อ่ะအဲ့ဒါကိုခိုင်တို့လားအေးထားလိုက်တော့လေဒီနေ့မှာတော့အေးဒါဘာကြီးလဲရောဟာနေရင်ဟာပြဓာယုံကမြန်ကျော်ဖြစ်ရမှာဟုတ်ပါကျော်ဒီနေ့မှာတော့မူလာတန်းเจ้าကိုကျုပ်ထွက်ဖောက်ရမှာဖြစ်ပါတယ်ဆိုတော့ကြည့်ရတော့ကျတို့ဒီအပေါ်မှာပစ္စည်းတစ်ခုကိုချဖို့လုံမယ်ထင်တယ်ကွာအေးအဲ့ဒါကြောင့်မို့ဒီနောက်ဟာကိုကျုပ်ကောက်ရမယ်ပြန်ကောက်လို့မရပါလားကွာအော်ကျေးဇူးပဲဘရသာရောက်ရေးဒီအောင်ကိုနင်းပြီးလို့ကျေးဇူးကွာအော်ဒါကြည့်ရတာတယောက်လေးခုံလို့မရတဲ့ဖာကောကိုပြန်ဟိုမှာရေးထားတာကတက်ပေါင်းတက် equal question မှတ်တယ်နှစ်ပေါင်းနှစ် equal fish တဲ့ဟုတ်လေကွာနှစ်ပေါင်းသုံးမှငါဖြစ်ပါကွာရောက်မှတယ်လာခဲ့တာလာခဲ့စမ်းအင်မီဒီပေါ်နေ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 ာ်နေနေနော် okay okay ဒီမှာကျတငယ်ချင်းတယောက်ရာသွားပြီပဲဒီမှာ come on come on come here come here အေး every soul တယောက်ရာသွားပြီလေပြောလိုက်တာဟုတ်ပြီဒီမှာကျဆက်နင်းထားလိုက်မယ်ဒီမှာအေးအမှသူလာပဲအော်ဒါလုံးဝ team work parcel ပဲကွာဒါပေမဲ့ကလေး version ကျခန္ဓာကိုယ်ရပုတ်သွားတာတမျိုးပဲကွာကြည့်ရတာဘလို့ကြီးလည်းမသိပါဘူးအော် let's go ဒီမှာကျခွန်ရတော့ပါရောက်ရေးရောက်စရာကြီးကွာပြုတ်ချလို့လည်းမဖြစ်ဘူးကွာအေးဟိုကမှအဲ့ကိုသွားလိုက်တော့ရောအမှကျတို့ဒီဟာလေးဆက်နင်းပြလိုက်တော့ဆိုကျတကားဖွင့်သွားပြီကျနင်းထားတော့ okay ကောင်းပါလားပဲအေးလေ let's go တော်တော်မိုက်တယ်ကွာဒီဆော့ဟာတောက်ကောင်းပေါ်တောက်ခုံးလေ Okay come here come here ပေါ်လာတဆန်းကောင်းမကောင်းလားဆဲအမခလုတ်နေအေးဒါဘောလိမ့်ပါတယ်ကွာဒီမှာရော့ရှေ့သွားရှေ့သွားဆဲအေးငါမျိုးရှုံချီထားရနော်မပြုတ်ကြစေနဲ့နော်အေးပြုတ်ကြလို့လာတွေ့မယ်ဟုတ်ပြီကွာပြုတ်ချောက်ပဲဟုတ်ပြီကျော်လက်ကျော်သွားတော့မယ်ဒီကကျွန်တော်ကတော့ professional ဆိုတော့ကျွန်တော်တက်တော့အေးဆေးပါဟုတ်ပြီရှေ့သွားဆဲဒီမှာကျုပ်အကျဉ်းလို့အကျဉ်းရုပ်လိုက်ရမလားအာမရုပ်ပါအောင်တော့တော်ရမရုပ်တော့ပါဘူးရဟုတ်ပြီဒီမှာဟောဒီမှာတကားရှိရကွာ Okay ဒီမှာသွားသွားပါလို့သွားထားသွားထားပြီးအစင်းရအောင်ပြန်နေအဝိုင်းအောင်ကွာဆင်လိုက်လာတယ် Let's just ဟုတ်ကျွန်တော်ဖွင့်ပေးစမ်းဗျာဟုတ်ပြီငါ့ကိုကြည့်ကွာအေးဒီမှာပြီးပြီ Yes sir yes sir yes sir အလေဟုတ်ပြီဒီမှာကျွန်တော်ဒါဘာကြီးလဲရင် trampoline တွေဟာဘယ်လိုကြီးလဲ point a a follow point မိမိကဆက် okay let's go okay အပြားအောင်အပြားအောင် blue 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 အပြားအောင်နင်းမယ်အေးဒီလိုမှပေါ့လေအဝိုင်းအောင်နင်းမယ်ဝိုင်းအောင်ဝိုင်းအောင်နင်းပေးထားနော် okay နင်းပေးထားရကျွန်တော်အစိမ်းအောင်အစိမ်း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 လေးအစိမ်းလေးနင်းမယ်အစိမ်းလေးတက်မယ်ဘာမို့ဂိမ်းပေါ့ကရကျော်ဟုတ်ကွာအစိမ်းလေးနင်းမယ်ကွာဖျောင်းငါ့ကိုကြိုမနင်းမေးကွာတခြားလူတွေသူနင်းမင်းတယ်ကွာဟာတယောက်တော့ပြုတ်ချက်သွားပြီအတုံးမကျလိုက်တာဗျာအော်ဒီမှာတေးချရနော်โอเคတေးချပြီတယောက်တခုနင်းလိုက်တော့ဟေးရဟွာသွားနင်းဆက်ဟွာအေးဒါဒီလိုမှပေါ့ဒီမှာဗျာကျွန်တော်တကယ်ရှင်းတော့မခေါ်လာဘင်းနဲ့ဗျာဒစိမ်းနေနဲ့ဟို team work parcel team work ညီစွာနဲ့စောင့်နိုင်ခဲ့ရတော့ဒါဂုဏ်ယူစရာပဲဗျာဒါတို့မြန်မာလူမြန်မာလူမျိုးမပေါ့ sorry တို့အင်္ဂလိပ်လူမျိုးလို့ခေါ်တယ်เออเอ็งเลยหลุมเยอะเลยซ่อเลยกูฮอบบี้ดิมาจุเน้ท่าเลยเปลี่ยนไว้อ๋อเฮ้ยเอามาเตียติตะดามาเลยว่าตายเอ้ยเอามาเล่นไปท่าเนาะเอ้ยนี่ยังบดุมาไม่เน้มั้ยตู่ป่วนเนี่ยล่ะฮะอ๋อหมอกูอ่ะเน้ท่ากูเจ๊ซุเป้เฮ้ยไม่เอาหรอกกว่าลุช่าไล่บีไม่เอาหรอกไม่เอาลุช่าไล่เลยบีเน้ช่าเน้ท่าจ้ะเนาะดิมาคัฟเวอร์เดียวชื่อเอ้ยดิมาดิมาเน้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 อุทาอุทาอุทาเล่ Let's go เล่ไปยังโหก็มาเกมไม่ใส่หรอกเปียก็ผิดชื่อผิดอ่ะเน้ไปโผล่โหลล่ะเบ้ฮะอีบ่าไม่เน้ไปชิมบ่าวสู้เน้ไปโผล่โหลอ่ะเน่ What the hell ตะล้ามาดิกว่า Oh my god อ่าตีเปลี่ยนบีหลุยไม่รู้ว่าบลูเนี่ยตีจ้ะดิกว่าต้องไม่จ่ายไล่ด่าฮ่าพี่ก็เลยตีซ้อได้บลูก็เลยผมเนี่ยสมิดาเลยมาโคเรียหลุยเย้เตบีฮะเจอမကျွန်တော်တို့ကိုရီးယားလိုတော့ DMM D Hyper လို့ဆဲတာတော့မဟုတ်ပါတော့။ Yeah, မိကအဲ့လိုဆဲတာမဟုတ်ပါတော့ကိုရီးယားလိုကကိုရီးယားစကားသားမလဲလို့ကွာ။ဘာဟုတ်ပါလဲ။တဲကတော့မကြောက်လို့တော့ကမပြောပါတော့။ Masmer တော့မကြောက်ဘူး။သားလိုက်ရပါဗျာ။မြန်မာလူမျိုးဟုတ်ခေါ်တယ်။အေးတသားပါတယ်။မတသားပါဘူး။ Yeah, မိကမဟုတ်သေးဘူး။ရတယ်မင်းတို့ team work မကြီးဘူးကွာ။ Brother တို့ Brother တို့တို့တို့ကောင်ပေါ့။ဟိုးယ်။ဟုတ်ပြီဆင်းရအောင်ဆင်းလင်းနေမယ်ဆင်းလင်းနေမယ်။တေချာရတော့ရအောင်။တေချာရတော့ Okay တေချာရတယ်။အေးဒါပဲရအောင်လေ။လက်မယ်။အလကားစာမလက်သေးဘူးဒီမှာသူတို့ကူမှပေါ့ဟုတ်လား။ team work parcel ဆိုတော့ဗျာ team work ညီစွာနဲ့ solve ဖို့လိုတယ်ကွာ။ဟောမိကအကုန်ဆင်းသိဖြစ်လား။ဟုတ်ပြီလို့ထားလို့ထားလို့ထားဟုတ်ပြီနော်အဲ့ဆိုရင်အနီအောင်ရော့အလဲဒီမှာလူအများကြီးလာ Come on guys come on guys မြန်မာလို့ဟိုကောင်ဟိုကောင်မြန်လို့ကိုတရားကောင်အေးမဟုတ်တော့ငါမေ့ကိုနောက်ဆိုင်တော့ပူကီမဝဲကျွေးတော့ဦးရောတော့ပူကီမဝဲကျွေးတော့ကွာကျင်းတတ်လားမသိဘူးဗျငါမေ့ကိုတော့ပူကီမဝဲကျွေးတော့အာမတေလေရောကွာကောက်ခံပေးပဲသူမရှိအောက်ကအာမို့စကားမှားသွားသူအော်ပြောကျွန်တော်ကိုကူမတင်ပေးပဲသူမရှိဘူးလို့ပြောတာအာတေပြန်ရောကွာအေးဒီမှာလာမယ်တအားသမီးတို့လာကြမယ်အေး sorry ကွာမ sorry ပါဘူးဗျာဒါပေမဲ့အဲ့ဒါမင်းကိစ္စဖြစ်သွားပြီညလာကြကွာမင်းတို့အနီအောင်ရင်းမရှိငါတို့ပြအော်ရှေ့ရွှေ့လို့မရဘူးကွာအေးလောက်ချလောက်ချအာအမမင်းတို့အသုံးမချတော့မင်းတို့တေရောအမအော်ဒီမှာအသုံးချတယ်ကွာ professional player ကွာ computer အာအမမင်းအသုံးချအာအမမင်းအသုံးချကွာရှေ့နည်းနည်းရွှေ့ပြလိုက်မယ်ကွာသူတို့အသုံးမချလို့ဟုတ်ပြီဟုတ်ပြီခံပေးထားတော့အာတေချလေးခံပေးကြ okay ဒီလိုမှပေါ့ဟိုဘောတက်တဲ့ကောင်တွေအတွက်အဆင်မပြေတဲ့နေလိုက်မယ်ကင်ကကြိုလစ်ပြီကွာ bye bye ဟိုမှာတယောက်သွားစဲတယောက်သွားစဲဘောပဲသူကတယောက်သွားစဲအေးသွားဒိမာလေးကိုဒီလိုမှပေါ့ဟိုတရတိုင်းလိမ့်နေဟာအော်တိုင်းလိမ့်နေငါတရတဲ့တော့ရရယ်ပြဖွဲ့ပြီးအောင်အော်လေ
ี่ยบายเลยแป้งอ่ะฮะ what the hell บาลูดิมาแป้งอ่ะไอ้ชาร่าดีกว่าเนี่ยแลนตะเพ็ดสิอ๋อโหแบบแลแฟนนี่โกดิแบบแลม้าเนี่ยอ่ะดิแบบแลแฟนไปทายอ๋อเอาซินบีอะมาเฮียงาดีแค่ไม่เปลี่ยนยอกเลยอ่ะ what the hell เนี่ยดีเนี่ยมอสเซอร์ชื่ออ่ะล่ะกว่าเนี่ยนี่บ้างเฮ้ยอะมาเมียเฟยเมียเฟยชื่อแหละฮะเอ๊ะเดี๋ยวมาโหบ่ได้ดีมูโจ้เย่ป่ายชิงโกมูโจ้จ้องเสียใหญ่ชื่อเหยียะเดี๋ยวมาตีนชาเสียใหญ่ล่ะไม่ติดหรอกเนี่ยเต้นเนยก่อนดิก่อนเนี่ยดิก่อนชิดๆชี้เต้นเนยอ่าตะหน้าบาดิเปียโอเค let's go จะพอกรอมดิเนี่ยนี่อะมางาเดียวได้ซ้อดูไม่อยากเปลี่ยนกว่า what the hell เอาหันไปแล้วอ๋อดิเอาหันวินลงยะเลยกว่าพี่อพอว่ามาอพอมาณีพูดเลยดูเลยโหลดเลยกว่าแล้วจำมือดีเกมนี่เนี่ยทีมเวิร์คปาร์ซอร์กว่าเดียวได้ซ้อดูไม่เอาได้แม้ซ้อดูยะนี่ชื่อเหรอจะပြောแค่เหรอหอบบาทีมเวิร์คปาร์ซอร์ดิวเดียวได้ซ้อดูนี่ชื่อไอ้ห่าก็တော့สกิปสเตจลงอยู่มาเว้ยเปียสอสกิปสเตจลงกว่าโรบัสสวยไอ้ห่าจำมือ Facebook ปอมา BLOX 01 S โซชาไลบล็อกซอยเพจอ่ะပြီးတော့โรบัสสิเว้ยไลပြီးတော့จอยก็ MVN 123ကိုလည်းတုံးမှုမမေ့ပါနဲ့အဲ့ဒါဆိုရင်တော့အချိုးသာဆုံးစည်းနဲ့ဝယ်ယူလို့ရရှိမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာสกิปสเตจကိုဝယ်လိုက်မယ်ဗျအမအစင်ပြေသွားရေအလဲမုတ်စိတ်လားဒီမှာဘလောက်မိုက်လဲကြီးလိုက်တိုင်းတော့ဒီမှာကြော်သွားရေအာဘာဒါပဲဘာမထူးတာငါဒီကောင်နေစောက်ရအောင်ပါပဲကွာမစောက်ချင်။အော်ရတယ်ဒီမှာ။ဟေးဟေးလာချက်တိုင်းတော့အခက်ခဲလို့မသေးတော့ဒီမှာတော့ပွင့်သွားပြီ။ရဟေးလာတော့ဒီမှာပွင့်သွားပြီကွာရောင်။အေးဒီလိုမှပေါ့ပွင့်သွားပြီရောင်။အလေဘလောက်မိုက်လဲကွာ။ဟုတ်ပါ Robot Smart ရတော့ easy win ပါဗျာ။ရောင်ကမတွေဒီဟာလာနှိပ်ပေးကြအောင်ကွာ။ရောင်နှိပ်ပေးအောင်။အေးဟိုကတင်ငါ့ကိုနှိပ်ပေးကြနော်။မနှိပ်ပေးတော့အိမ်ထိလာရိုက်မယ်။ဟာအဲ့မှာတေရောကွာတုံးမကြလိုက်တာ။ဟေးเยวาล่ายาวยาวยาวเตชะเตลีกว่าไม่รู้เลยเอ้ยเตชะเน้นน่ะเนาะยาวเตียอนีเน้นเตียอปะเน้นกว่าบาลุงยะเลยยาวเลยไอ้โลไม่ตั้วเน่ฮะเนี่ยซ้อมๆตะคาเร่เน้นพี่ซะส่วนยะเน่ราเว้ยกว่าเอ้ยว่ามึงน่ะแหละอ้งนอกตรงต้ายโดเตียอนีเน้นเตียอปะเน้นเลยกว่ายาวอปะเน้นเนาะเอ้ยดูโหมะบ่ยาวอนีเน้นซะหัวอ๋อดิก็มาซ่าเลยเอ้ยอนีเน้ငါ့ကိုတေချာနှိပ်ပေးမှဖြစ်တော့မယ်ဆိုမျိုးရေငါ့မှာမာဆယ်တွေရက်မြိုက်ဆိုတေချာနှိပ်ရတော့မှာငါ့ကိုဟုတ်ပြီဒီအပေါ်တက်ရမယ်ကွာဟာဘယ်လိုလုပ်မလဲအော်သူတို့စောက်မှဖြစ်မယ်ကွာဒီခါလေးအတုံးချလိုက်တာဗျာဟိုမင်းဟိုကတော့ငါတရားတော့မယ်အလဲ very good ညမင်းဘယ်သူမှနေပေးတယ်မဟုတ်မြန်လာခဲ့ what the hell ယောက်ရေမင်းကလည်းတော်တော်တုံးချတယ်ကွာတော်ရီကွာငါဒီကောင်နေစိတ်ပြတ်သွားတယ်ဒီကောင်နေစိတ်ပြည့်ဆိုငါဒီကောင်နေကို nuclear bomb ကျဲလိုက်တော့မယ်ကွာဒီမှာ nuke all day player တွေအားလုံးကို nuclear bomb ကျဲလို့ရတယ်ဝယ်လိုက်တော့မကွာဘာဖြစ်မှန်းကြည့်အောင်အေးအော်တေသွားပြီလူအားလုံးတသားပါတယ်မတသားပါဘူးလစ်ပြီအဲ့မှာကျော်ဒီ skip ဒီ stage ကိုလည်းကျော် skip လုပ်လိုက်မယ်ကွာဘာဆိုရှေ့ရကောင်နေကျွန်တော်ကျော်သွားပြီအဲ့တော့ကျော် skip လုပ်လိုက်မယ်ကွာအလဲဒီရောက်ပြီကျော်နေပါဦးငါတယောက်ပဲရှိသေးဟာခုတော့ what the hell โอ้ดีบองอ่ะเอ้าคงช่างมีหาดีบอเตะบ่กูเนี่ยลูนอกเนี่ยเตียวโลเลยกว่าย่องนี่อ่ะตั้วอ่ะพี่คือคุณน่ะกามาริโอจองอ่ะนี่พี่แล้วสเตจสกิปนี่กิฟต์ไปให้เรามากูตรุน่ะมันก็แม่ไม่อยู่กว่าตั้วไปมาอพอซ้อมเตียวไปจี้อ่ะย่อลาเซนอ๋อพ้าดิหาตูหมูกว่าตั้วย่อยายกว่าลูเตียวเตียวเว้ยตูดีเนี่ยไม่อยากไม่ชินตูกิฟต์ไปไล่เฮ้ยย่อไปล่ะแม่ว่ามาย่อไปดิมา no wrong way เอ้ยดูละหมาบ่อ่ะมางารุไฟนอลบอสอยากตั๋วไอ้อ่ะมากาวมาปิดซะอ๋อเอ๊ะสุแล้วไม่ตีแค่ไล่กว่างาปิดมั้ยเฮ้ยบีล่ะเอเล่ Yes โจดิบ่าบาสซีไอบดูซีไอโจโจเย่ดีแค่โจชั่วปี้ไล่แค่บายหอบบาย UK มาดีแค่ลูกขอบายเมียนมามาโกเจนดาการ์เดนบ่เนาะสอเจนดาการ์เดนนี่โจรุดิติมา KG แท้ชั่วปี้ไล่แค่บายติมาโจและโจตัดไล่แค่บายโจอ่ะบดูแล้วတော့ไม่เม้บาเนี่ยเย้จนနိုင်တော့ပြီ Let's go စရောအားလုံးပဲ like and share subscribe တွေလုပ်သွားပါခင်ဗျာ